ဒီနေ့ကတော့ပဲဒီကနေ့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 ဒ
ပြည်သူ့ကောင်စီကပြည်သူ့ကောင်စီရဲ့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 ပြည်
တနအိခန့်ကြောင့်ဝိုင်းဝန်းဖန်ဆီးမှုပြုလုပ်ခဲ့ရတာဖြစ်ပါတယ်။မိချောင်းကိုဖန်ဆီးရမှာပိုင်များတာစီစဉ်နဲ့ဝါးချန်စီရိုးတွေခက်ကချောင်းလက်တက်အတွင်းမောင်းသွင်းကဖန်ဆီးခဲ့ကြတာဖြစ်ပါတယ်။အဆိုပါမိချောင်းဟာအကောင်ကြီးတာကြောင့်မိချောင်းမိကိုလူလေးဦးခန့်ချုံနောက်ဖန်ဆီးခဲ့ပေမဲ့မရခဲ့ပဲပါဇက်ကိုကြိုးချိနိုင်တဲ့အချိန်မှသာဖန်ဆီးနိုင်ခဲ့တာဖြစ်တယ်လို့ငမွေးမိချ
Bare. Leshimaro, Soba Pamigere Mijango, Tageda Mijang Wimu is Kango Pusangepi, Mijanga Manimatashi Tabare, Tageda Mijang Wimu is Kang Uzi Yashiga, Eri Mijanga, Tabawa Yashibangarelu Yusayapi, Akulo Zema, Lurine Jimba, Lichin Bibo, Akanta Tassi Sebita Lutia Varishin.